အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့အသေးသေးရင်ဖို့လျှို့ဝှက်စမ်းကြအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့အကြံကြီးကြံဝန်သူလို့အမည်ရတဲ့ဘာသာပြန်ဆုံတော့ဇာတ်လမ်းလေးဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီးအာဂတာခရစ်စတီရဲ့ဝတ္ထုတူကိုစာရေးဆရာကျော်ကဘာသာပြန်ရေးသားထားတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။ဟုတ်ကဲ့အကြံကြီးကြံဝန်သူလို့အမည်ရတဲ့စုံတော့ဇာတ်လမ်းအစအဆုံးကိုနားဆင်ခံစားကြည့်ကြပါဦးနော်။မိတ်ဆွေဖြစ်တဲ့စုံတော့ကြီးဟာဂျူလီပွိုင်ရော့နဲ့တအိမ်နဲ့အတူနေခဲ့စဉ်ကကျွန်တော်ရဲ့ထုံးစံတစ်ခုဟာမိုးဂျိုသတင်းစာခေါင်းစည်းများကိုမိတ်ဆွေကြီးအားတစ်ခုပြီးတစ်ခုဖတ်ပြခြင်းဖြစ်ပါတယ်။မိုးဂျိုနေ့စဉ်သတင်းစာဟာလူစိတ်ဝင်စားမဲ့သတင်းတွေကိုရွေးချယ်ဖော်ပြခြင်းရှိပါတယ်။ဓမြမှုလူသက်မှုစတဲ့အမှုကြီးတွေဟာသတင်းစာများရဲ့မျက်နှာဖုံးမှာနေရပေးခံရလေးရှိပါတယ်။ယနေ့ကောင်းစီသတင်းတွေကတော့အောက်ပါအတိုင်းဖြစ်ပါတယ်။ပေါင်9000လံအာမခံငွေစုလက်မှတ်များနဲ့ထွက်ပြေးတင်းရှောင်သွားတဲ့ဗန်စီယေတန်းငွေမီးပူတဲ့ဟူခေါင်းဆိုင်တေချောင်းကျန်သောလင်ယောက်ျားရဲ့စိတ်မချမ်းမြေဖွယ်အိမ်တော်ကြီးပြောက်ဆုံးနေတဲ့လက်နှိပ်စည်းမ22နှစ်အရွယ်မိမချော်လီအက်ဒနာဖီဘယ်ရောက်နေသလဲအဆရှိတဲ့သတင်းကောင်းစီးတွေဖြစ်ပါတယ်ဂိုင်းမိတ်ဆွေကြီးပွိုင်ရောစိတ်တသာရွေးပြီးတော့ထွက်ပြေးတဲ့ဗန်စီထူးထူးဆန်းဆန်းတေချောင်းကြံမှုတစ်ခုပျောက်နေတဲ့လက်နှိပ်ဆက်စည်းမတဲ့ဘယ်သတင်းတွေကိုသဘောကျလဲဗျကျွန်တော်မိတ်ဆွေကြီးကတော့စိတ်မဝင်စားဟန်နဲ့ခေါင်းခါပြပြီးဘယ်ဟာမှသဘောမကျဘူးဗျဒီနေ့အဖို့မှာတိတ်ကိုထူးကြတဲ့ပြဿနာမဟုတ်ရင်ကျုပ်ထိုင်ရာကမထတော့ဘူးကိုရေးကိုယ်တာလှုပ်ဆရာလေးတွေလှုပ်ရမှာကိုဗျဘလို့ကိစ္စနေတော့ကျုပ်ရဲ့ကိုယ်အင်းကြီးအစ်စ်လေးဗျအမဲစီတစ်ဆက်ဆွန်းနေတာကကျုပ်ကိုစိတ်အနှောက်ယှက်ပေးနေတယ်ပြီးတော့ဟစ်စတင်ရေအနှွေးတွေလည်းအနှံ့အသက်ပြောက်အောင်လှုပ်ရအောင်မယ်ကျုပ်နှခမ်းမွေးကိုလည်းနည်းနည်းတိပေးဖို့လိုနေပြီဗျဩဟုတ်ပါပြီဗျကျွန်တော်ကဘရင်ပေါက်ကနေအောက်ကိုငုံကြည့်ရင်နဲ့ခင်ဗျားရဲ့ကိုရီးကိုတာကိစ္စကြီးလုံးမလုံးနိုင်မှမလားမသိဘူးအောက်ကဘဲတီးတန်ကြားတယ်ဗျအမှုတွေတယောက်လာပုံရတယ်နိုင်ငံနဲ့ချီပြီးအရေးကြီးတဲ့အမှုမဟုတ်လို့ကတော့လက်ခံမှမဟုတ်ဘူးဟေးစတင်ဟာဂျူလီကထိုကဲ့သို့ပဲခက်ဝင်ဝင်ကြီးညာလိုက်ပါတယ်ခဏအကြာမှာပဲကျွန်တော်တို့ဧကန်ကိုမျက်နှာနီနီနဲ့ခက်ဝဝအမျိုးသမီးတူဦးဝင်လာပြီးထိုင်ပါတယ်လှေကားတက်လာရတဲ့အတွက်မောနေတာမို့ရုတ်တရက်စကားမပြောနိုင်ပဲအမောပြေမှရှင်ကမစ္စတာပွိုင်ရော်လားဒီလိုမေးပါတယ်မှန်ပါတယ်မတန်ဟာဂျူလီပွိုင်ရော့ဆိုတာကျုပ်ပါပဲရှင်ကကျမထင်ထားတဲ့ပုံစံမျိုးမဟုတ်ဘူးအမျိုးသမီးကတိတ်အထင်မကြီးဟန်နဲ့ကြည့်ပြီးဆက်ပြောပါတယ်သတင်းစာထဲမှာရှင်ုံတိတ်တော်တဲ့စုံတော်ကြီးလို့ပါနေတာရှင်ကငွေပေးပြီးထည့်ခိုင်းတာလားသူတို့ဘာသာထည့်တာလားဟာဂျူလီကရုတ်တရက်ကိုကိုမှတ်လိုက်ပြီးမတန်လို့ရေရွတ်လိုက်ပါတယ်ဝမ်းနေပါလေရှင်ခက်တာကသတင်းစာတွေမှာလည်းမဟုတ်မဟုတ်ကြော်ညာတွေပဲများနေတာကိုသူတို့သမီးကသူ့မိန်းကလေးမိတ်ဆွေကိုခေါင်းလျှော်ရည်ဘလောက်တန်ကြောင်ပြောတာတို့ဘာလို့ပေါ့ကိုင်းရဆိုင်မှာတော့ရနိုင်တဲ့ခေါင်းလျှော်ရည်လေအဲ့ဒါမျိုးကြီးကြီးပါပဲကဲကျမရှင့်ကိုလှုပ်ပေးစီခြင်းနဲ့ကိစ္စကတော့ကျမရဲ့ထမင်းချက်ပျောက်နေတာကိုရှာပေးဖို့ပဲဟာဂျူလီကသူ့မကိုကြက်တီတီလျက်ကြည့်နေပါတယ်အစဉ်အမြဲတုံ့ပြန်ရန်အသည့်ဖြစ်နေတတ်တယ်ဟာဂျူလီရဲ့နှခမ်းတွေဟာယခုအခါတော့အတန်တိတ်နေပါတယ်ကျွန်တော်ကတော့ရေချင်စိတ်ကိုမထိန်နိုင်တာမို့တစ်ဖက်ကိုလှည့်ထားရပါတယ်အမျိုးသမီးကဆက်ပြီးပြောပါတယ်အလုပ်လက်မဲ့တွေကိုအစိုးရကထောက်ပံ့ကြီးပေးနေတာကြောင့်လဲပါမယ်ရှင်အခိုင်းအစီတွေကသူတို့စိတ်ထဲဆေးရမလို့ဘာလို့လှုပ်ချင်တယ်လို့ဖြစ်ကုန်ကြတော့တာပဲကျမအိမ်မှာသူတို့မကြေနပ်เสียဘာမှမရှိဘူးအပတ်တိုင်းနေခင်းနဲ့ညပိုင်းနားရတယ်တပတ်ခြားတနင်္ဂနွေတိုင်းရက်ကိုအားအားပေးတယ်ကျမတို့စားတယ်လို့စားရတယ်ရှင်ထောပတ်ဆိုရင်အကောင်းစားပါသူမကစကားပြောရင်ခဏအသက်ရှူနားလိုက်ဆင်ပါဟာဂျူလီကဒီအခွင့်ရေးကိုအရယူပြီးတော့မတ်တက်ရက်လိုလေတံမြင့်မြင့်နဲ့မက်ဒမ်ခင်ဗျားနေရာမှားလာပြီတာမန်အိမ်မှုကိစ္စလို့စုံစမ်းတာမျိုးကကျုပ်အလို့မဟုတ်ဘူးဗျာကျုပ်ကအလို့စုံတော့တယောက်ပါထို့သူပြောလိုက်ပါတယ်သိပါတယ်ရှင်ကျမထမင်းချက်ကိုရှာပေးဖို့ပြောပြီးပြီလေဗုဒ္ဓူးနေကဘာမပြောညာမပြောထွက်သွားလိုက်တာပြန်ကိုပေါ်မလာတော့ဘူးဝမ်းနေပါတယ်မက်ဒမ်ဒီကိစ္စကျုပ်မလုပ်နိုင်ဘူးကဲမင်္ဂလာမနက်ခင်းပါပဲဗျာဟာဂျူလီကငင်းပယ်ရင်နှင်းတယ်လို့ပြောလိုက်တဲ့အတွက်ဧည့်သည်အမျိုးသမီးကမကြည်မနှက်နဲ့နှာခေါင်းရှုံလိုက်ပါတယ်။အော်ဒီလိုကို
သိပ်ပြီးတင်ငယ်သွားတယ်ဗောလေအဆူရဲ့လှုပ်ဝက်ချက်တို့ဝန်ကြီးကတော့အတွင်းကတော်ကြီးရဲ့ယတနာကြီးပျောက်တဲ့အမှုမျိုးမှရှင်ရလက်ခံမယ်ဗောဒီမဲ့ကျွန်မအတွက်ကတော့အခိုင်းစီဆိုတာယတနာစုံချေတဲ့တရဖူထက်ကိုပူပြီးတန်ဖိုးရှိတယ်ရှင်အမျိုးသမီးတိုင်းကစိတ်နေကြောက်တည်ဆင်းပြီးကားတစ်စီးနဲ့ရှောက်လေနေနိုင်တဲ့လူချမ်းသာကြီးပဲလို့မထင်လိုက်နဲ့အိုးထမင်းချက်ကောင်တယောက်ပျောက်တယ်ဆိုတာချမ်းသာတဲ့အမျိုးသမီးတယောက်ယတနာကြီးပျောက်တာနဲ့ဘာမှမထူဘူးရှင်ဟာဂျူလီကခေတ္တမြတ်သူကုံတိတ်ခါနဲ့ဟာတညံကိုလွန်ဆွဲနေရပါတယ်ဒီနောက်ပြန်ပြင်ထိုင်လိုက်ပြီးရေမောလိုက်ပါတယ်မက်ဒမ်ခင်ဗျမှန်ပါတယ်ကျုပ်အတွေ့လွဲသွားတယ်ခင်ဗျားပြောတာတွေကမျှတပြီးကောင်းလဲကောင်းပါလေဒီအမှုကတော့ထူးထူးခြားခြားလို့ဆိုရမယ်ဗျအခိုင်းအစီတယောက်ပျောက်တဲ့အမှုမျိုးကျုပ်တသက်မှမလိုက်ဖူးသေးဘူးဟုတ်တယ်ပြုတ်ဒီအမှုကခင်ဗျားမလာခင်ကလေးကကျုပ်ပြောနေတဲ့နိုင်ငံတော်အရေးခင်းလို့အမှုမျိုးနဲ့မထူးပါဘူးခင်ဗျားရဲ့ယေရနာလိုတန်ဖိုးရှိတဲ့ထမင်းချက်ကဘုံတစ်ခုနဲ့ပျောက်သွားပြီးတော့အခုထိရောက်မလာတော့ဘူးအဲ့ဒါဆိုတမန်နေရပေါ့ဟုတ်တယ်ရှင်အဲ့ဒီနေရသူ့အားလိုက်ရပဲဒါဆိုရင်လဲမတန်မတော်တဆမှုတစ်ခုခုကြုံရတာရောမဖြစ်နိုင်ဘူးလားဆေးရုံနေမှာစုံစမ်းကြည့်ခဲ့သေးလားဒီလိုမေးလိုက်တော့အမျိုးသမီးကချက်ချင်းပဲမနေ့ကတော့ကျမလည်းအဲ့လိုပဲထင်တာရှင်ဒါပေမဲ့ဒီမနေ့တော့သူ့တစ်တာကိုလူလှုပ်ယူခိုင်းလိုက်တဲ့ရှင်အကျိုးကြောင့်လေးကိုစာလေးတစ်ကြောင်းတော့မရေးလိုက်ဘူးကျမသာအိမ်မှာရှိနေရင်ဒါမျိုးပဲလက်ခံမလဲကျမအပြင်သွားတော့လာယူသွားတာမို့လို့ပေါ့ဒါနဲ့အဲ့ဒီအိမ်စီရဲ့ပုံမှန်တံတန်းကဘလို့လဲဗျလူလက်ပိုင်းမှာပဲစပင်းနဲ့နဲ့ကိုလုံးပြပြရုပ်ရည်သက်သက်မှာအိမ်မှာပဲအလုပ်လုပ်လာတာ10နှစ်ရှိပါပြီနာမည်ကအဲလီဇာဒန်နဲ့ဘုတ်ထူးနေရခင်ဗျာသူနဲ့စကားများတာမျိုးရောမရှိဘူးမဟုတ်လားမရှိပါဘူးရှင်အဲ့ဒါကြောင့်လဲစဉ်းစားမရဖြစ်နေတာပေါ့ဒါနဲ့မဒမ်ရဲ့အိမ်မှာအခိုင်းစီစုစုပေါင်းဘယ်နှစ်ယောက်ရှိတာလဲနှစ်ယောက်တည်းပါပဲသူနဲ့အန်နီဆိုတဲ့အိမ်ပေါ်မိန်းကလေးနဲ့ပဲအန်နီကတော့ပါတယ်နေနေမိတက်တာတခုတော့ရှိတာပေါ့လေအလုံးနဲ့ပတ်သက်လို့ကတော့ကောင်းကောင်းစိတ်ချရပါတယ်အဲ့ဒီအန်နီဆိုတဲ့သူနဲ့ပျောက်သွားတဲ့ထမင်းချမ်းတွေကရောအဆင်ပြေပြေရှိကြရဲ့လားတခါတလေကတောက်ကဆက်ဖြစ်တာမျိုးရှိပေမဲ့အဆင်ပြေကြပါတယ်ဒီကိစ္စမှာအိမ်ပေါ်မင်းကလေးကရောထင်မြင်ချက်မပေးနိုင်ဘူးလားမပေးနိုင်ပါဘူးရှင်အခိုင်းအစီဆိုတာသိတဲ့အတိုင်းပဲတယောက်နဲ့တယောက်ချိတ်ထားကြမှာကို gain ဟုတ်ပါပြီလေဒီကိစ္စကျုပ်တို့အဖြေရှာရမှာပေါ့မက်ဒမ်ရဲ့အိမ်လေးစာကကလာဖန်မှာပါအဲလ်ဘတ်မင်းသားလန်အမှတ်88ဟုတ်ပြီဒါဆိုရပါပြီကဲနေ့လယ်ပိုင်းကျုပ်တို့ကိုအိမ်ကနေသာစောင့်နေပါတော့ဗျာမစ္စစ်တော့လို့အမိရတယ်ကျွန်တော်တို့အမှုတွေဟာအိမ်အောက်ဆင်းသွားပြီဟာဂျူလီကကျွန်တော်ကိုဝမ်းနဲ့ဟန်နဲ့ကြည့်လို့ဟေးရှင်ကြီးဒီအမှုကတော့အရင်အမှုတွေနဲ့မတူဘူးဗျာကလာဖန်ရက်ကွက်ကထမင်းချက်ပျောက်ဆုံးမှုဒါကိုကျုပ်တို့မိတ်ဆွေရဲမှုချက်တိသွားလို့တော့မဖြစ်ဘူးနော်ထို့နောက်မှာတော့ဟာဂျူလီကမြင့်နှိတ်ဆက်ကူနဲ့မီးဘူးအူရိုဖြင့်သူ့ရဲ့ကုတ်အင်ကြီးကစီအစွန်းကွက်ကိုပျောက်တဲ့အထိစိတ်ရှည်စွာတိုက်ပါတယ်သူ့နှခမ်းမွေးတည်ရန်ကိစ္စကတော့ရွှေ့ဆိုင်းလိုက်ရပါတယ်မီးဘူးတိုက်ပြီးတာနဲ့ကျွန်တော်တို့ကကလာဖန်ရဲကွက်ကိုထွက်လာခဲ့ကြပါတယ်အဲလ်ဘတ်မင်းသားလန်းရှိအိမ်နေဟာခရိုးရိုးပုံစံဖြစ်ပြီးပုံစံချင်းလဲတူကြပါတယ်ပရင်းပေါက်တွေမှာစာပန်းထိုးထားတဲ့ခန်းစည်းများကာထားပြီးတော့တကားတွေဟာလည်းပြောင်းလက်နေအောင်တိုက်ထားတဲ့ကြေးလက်ကင်ခွေများတက်ထားပါတယ်။အိမ်အမှတ်88ရဲ့ဘဲလ်ကိုနှိပ်လိုက်တဲ့အခါတော့တည်တည်တတ်တတ်နဲ့ကြည်ကောင်းတဲ့မိန်းကလေးတစ်ယောက်ကတကားလာဖွင့်ပါတယ်။ Mrs. Stock ကကျွန်တော်တို့ကိုဧကန်းကနေစောင့်ကြိုပါတယ်။အန်နီညီးမသွားနဲ့အောင်။သူမကမိန်းကလေးကိုလှမ်းပြောလိုက်ပါတယ်။ဒီဆရာကစုံတော့ပဲ။ညီးကိုနည်းနည်းမေးချင်တာမေးလိုက်မယ်။အန်နီဆိုတဲ့ကောင်မလေးရဲ့မျက်နှာဟာတတိထားခြင်းနဲ့ကြည်နက်စွာစိတ်လှုပ်ရှားခြင်းတို့ဖြစ်ပေါ်လာပါတယ်။ကျေးဇူးပဲမက်ဒမ်ဟာဂျူလီကမစ္စစ်တော့ကိုပြောလိုက်ပြီးကျုပ်အခုပဲဒီမင်းကလေးကိုမေးကျင်ပါတယ်သူတယောက်တည်းတီးတဲ့မေးရရင်ပိုကောင်းမယ်ဗျဒီနောက်တော့အခန်းငယ်တစ်ခုမှာနေရယူပြီးတဲ့အခါမှာဟာဂျူလီကစရွေမေးမြန်းပါတယ်မင်းကလေးအန်ဒီဒီကိစ္စမှာမင်းအကူအညီမပါဘဲတို့ဘာမှမလုပ်နိုင်ဘူးမင်းပြောမယ့်အချက်တည်းကတိတ်ကိုအရေးကြီးတာတွေဖြစ်လာလိမ့်မယ်မင်းကလေးရဲ့မျက်နှာမှာသတိထားမှုများပျောက်ကွယ်သွားပြီးခြေနဲ့ဟန်ကိုတွေ့ရပါတယ်ဟုတ်ကဲ့ရှင်ကျမသိသမျှအားလုံးပြောပြပါမယ်ဒါမှပေါ့ကွယ်ဟာဂျူလီကပြုံးပြီးအားပေးလိုက်ပါတယ်ဒီတော့ဒီကိစ္စကိုမင်းဘယ်လိုထင်နေဆိုတာပြောပါဦးမင်းဟာညံထက်မဲ့မင်းကလေးဆိုတာတော့မြင်ုံနဲ့သိနိုင်ပါတယ်အဲလီဇာဘယ်လိုလုပ်ပြီးပျောက်သွားတာလဲဒီအခါမှာအန်နီကမဆိုင်မတော့အဖြေပေးပါတယ်လူကုန်ကူးတဲ့သူတွေဖြစ်ရမယ်ရှင်အဲလီဇာကိုယ်တိုင်ကျမကိုခဏခဏသတိပေးနေတာပါဘယ်သူကြွေးတာမှမစားနဲ့ဘာအနှံ့မှသွားမရှူနဲ့
ဘလို့လူကြီးလူကောင်းနဲ့တွေ့သတိထားလို့ပြောတယ်ရှင်အခုတော့သူကိုယ်တိုင်အမိခံလိုက်ရတာဖြစ်မယ်တူရကီပဲလားအရှေ့တိုင်းနိုင်ငံတစ်ခုခုပဲလားမပြောတတ်ဘူးအဲ့ဒီရောက်သွားမှာပဲရှင်ဟာဂျူလီကချီကျူဟန်နဲ့ကြည့်ပြီးဒါနဲ့ तू ကသူ့တစ်တာကိုယူခိုင်းလိုက်သေးတယ်ဆိုအဲ့ဒါကတော့နိုင်ငံသားမှလည်းသူ့ပစ္စည်းတွေကအသုံးလိုမှာကိုတစ်တာကိုဘယ်သူလာယူတာလဲကွယောက်ျားတစ်ယောက်လားဟုတ်ကဲ့ကာတာပီတာဆန်လို့ခေါ်တဲ့လူလာယူတာပါမင်းကပစ္စည်းတွေထည့်ပေးလိုက်ရတာလားမဟုတ်ဘူးရှင်တစ်တာကပစ္စည်းထည့်ပြီးသားပေးပြီးသားပါအာဒါတော့စိတ်ဝင်စားစရာကောင်းတယ်ဒီအတိုင်းဆိုဘုလူဟုနေသူထွက်သွားကြရေပြန်မလာတော့ဘူးလို့ဆုံးဖြတ်ထားပုံရတယ်ဟုတ်တယ်မဟုတ်လားဟုတ်ကဲ့ရှင်အန်နီကတော့တွေ့ဝေသွားပုံရပါတယ်ကျမအဲ့ဒါကိုမစဉ်းစားမိဘူးရှင်ဒါပေမဲ့လူကုန်ကူးတဲ့သူတွေလက်ချက်နဲ့ပဲတူပါတယ်ဖြစ်နိုင်တာပေါ့ကွယ်မင်းတို့နှစ်ယောက်ကရောတခန်းနဲ့အိတ်ကြတာလားမဟုတ်ဘူးကျမတို့ကကို့အခန်းထဲကိုအိတ်ကြတာပါ။အဲလီဇာကသူ့အလုပ်နဲ့ပတ်သက်လို့မကြည်နဲ့တာများပြောဘူးသေးလား။ဒီမှာအလုပ်လုပ်ရတာမင်းတို့ပြောပြောကြရဲ့လားကွ။ तू ကထွက်မယ်လို့တော့မပြောဘူးရှင်။နေရတာလည်းကောင်းတော့ကောင်းပါရဲ့။မင်းကလေးကစွတ်စွတ်ဆန်းဆန်းဖြစ်နေတော့လွတ်လွတ်လပ်လပ်သာပြောပါကွ။ဟာဂျူလီကအားပေးလိုက်ပါတယ်။ဟုတ်ကဲ့ရှင်။အလုပ်ခိုင်းတာအတော်စစ်စစ်ဆက်ဆက်ရှိပါတယ်။အစားအသောက်ကလည်းစိတ်တန်းကြစားရတာပါပဲ။ဘာပဲဖြစ်ဖြစ်ရှင်အဲလီဇာထွက်ရှင်ရင်လေလကုံနဲ့အထီတော်လုံပေးတင်တာပေါ့အလုတ်ကတိတ်မပင်မမှုမဟုတ်လားမင်းကလေးဟုတ်ကဲ့သူကောင်းကောင်းလုံနိုင်ပါတယ်လူငှားအတွက်ကလည်းမနဲ့လင်းစာနဲ့ညစာပဲကျမတို့ဆရာလိုလုံပေးနေရတာပါသူတို့ကတဏီကုံမြို့ထဲသွားနေကြတာရှင်မင်းရဲ့ဆရာရောသဘောကျရဲ့လားဆရာကတော့တိတ်အေးပါတယ်နည်းနည်းတော့ချွေတာတက်ပါတယ်အဲလီဇာထွက်မသွားခင်နောက်ဆုံးဘာပြောသွားတယ်ဆိုတာမှတ်မိသေးလားကွဟုတ်ကဲ့ညစာအတွက်သူချက်မဲ့ဟင်းနေအကြောင်းပဲပြောပါတယ်။ဝက်ပေါင်ကျောက်တို့အာလူကျော်တို့အဲ့ဒီအကြောင်းနေပေါ့။ဒါနဲ့ဗုဒ္ဓဟူးနေ့ကသူ့ပုံမှန်နားရပဲလား။ဟုတ်ပါတယ်ရှင်။သူကဗုဒ္ဓဟူးနေ့မှာနားပြီးကျမကကြာတာပတိနေနားရတာပါ။ဟာဂျူလီကမေးကိုအနေငယ်ဆက်မိပြီးအန်နီကိုတွားခွင့်ပြုလိုက်ပါတယ်။မစ္စစ်တော့ပြန်ဝင်လာလို့သူမခင်မုန်းအကြောင်းမေးကြည့်တဲ့အခါမြို့ထဲရှိအလုပ်ဌာနတစ်ခုမှာအလုပ်လုပ်ကြောင်းနဲ့ညနေ6နာရီကျော်မှပြန်ရောက်မယ်လို့ပြောပါတယ်။ဒီကိစ္စဖြစ်လာတော့ तू လည်းအတော်စိတ်တော့ကရောက်သွားတယ်ထင်ပါရဲ့ तू ကဘရော့မှာတော့ကရောက်တတ်တဲ့လူမျိုးမဟုတ်ပါဘူးမစ္စစ်တော့ကပြန်ဖြေပါတယ်ရတယ်ရတယ်ဖြစ်တယ်လို့ပေါ့ကွာအဲ့လိုမျိုးတွေပြောတတ်တာရှင်တိတ်အေးတဲ့လူမျိုးတစ်ခါတလေစိတ်မကောင်းတော့ဖြစ်ရပါသေးတယ်ခုကိစ္စမှာတော့ဂျေစုမတိတက်လို့သွားတာသွားပါစေကွာလို့ပဲ तू ကပြောတယ်ရှင်ဒါနဲ့တခြားအိမ်သားတွေရောဗျရှင်ကမစ္စတာဆင်ဆန်ကိုမေးတာထင်တယ်ကျမတို့အိမ်မှာငှားနေတဲ့သူလေ။ तू ကလည်းမနဲ့လင်းစာနဲ့ညစာကောင်းကောင်းရနေသူကြီးဘာအပူပင်မှမရှိတဲ့သူပါပဲ။သူ့ရဲ့အလုပ်ကရောမတန်။ဘန်မှာလုပ်ပါတယ်။ဘန်အမိပြောတဲ့အခါမှာကျွန်တော်စိတ်ထဲအနည်းငယ်ထင့်သွားမိပါတယ်။မနဲ့ကကျွန်တော်တေချာစွာဖတ်ခဲ့တဲ့မိုးကြိုးသတင်းစာမှာသတင်းပါလာတဲ့ဘန်ဖြစ်ပါတယ်။လူငယ်ပဲလားဗျာ။28နှစ်လောက်ရှိပါပြီ။လူငယ်လူအေးပါရှင်။သူတို့နဲ့လည်းကြုံစကားနေနေပြောချင်ပါသေးတယ်။ညာဦးပိုင်းလောက်ကိုတစ်ခေါက်ပြန်လာမယ်လေ။Mrs. Todd လဲအတော်ပင်ပန်းနေရောပေါ့နားလိုက်ပါအောင်ဟုတ်ပါတယ်နားဖို့ကောင်းပြီပေါ့ရှင်အဲလီဇာအတွက်လဲပူရတာအပြင်ဈေးအောင်လဲထွက်ရသေးတယ်ရှင်အိမ်မှုကိစ္စတွေလဲကုန်မဲမကုန်နိုင်ပဲကိုအဲနီတယောက်ထဲနဲ့မနိုင်ဘူးဆိုတော့ကျမပဲပင်ပန်းရတော့တာပေါ့ဟာဂျူလီကကျင်နာစွာအားပေးစကားပြောပြီးနှုတ်ဆက်၍ပြန်ခဲ့ကြပါတယ်ကြမ်းကြမ်းမှန်မှန်တိုက်ဆိုင်နေတယ်ဗျာအပြန်လမ်းမှာကျွန်တော်ကပြောလိုက်ပါတယ်ထွက်ပြေးနေတဲ့ဗန်စီဒေးဗစ်ဆိုတာဆင်ဆန်အလုပ်လုပ်တဲ့ဘန်ကပဲဗျအခုအမှုနဲ့ဆက်ဆက်နေမလားမသိဘူးနော်ခင်ဗျားကဘယ်လိုထင်လဲကျွန်တော်ကဟာဂျူလီကိုဒီလိုမေးတော့ဟာဂျူလီကပြုံးပြီးပြန်ပြောပါတယ်တစ်ဖက်မှာကတာဝန်မဲ့တဲ့ဘန်စီနောက်တစ်ဖက်မှာကပျောက်နေတဲ့ထမင်းချက်ဒီနှစ်ယောက်ဆက်ဆက်ရှိဖို့တော့ခက်တယ်ဗျအကယ်၍ဒေးဗစ်ကဆင်ဆန်စီအလေလာရင်ထမင်းချက်နဲ့ကြိုက်မိပြီးတော့တဘာတည်းခေါ်သွားတာဆိုရင်တော့မပြောတတ်ဘူးသူ့ရဲ့စကားကြောင့်ကျွန်တော်ယံမိပါတယ်သူကစင်စင်စစနဲ့အဲ့ဒီလူကဒီထက်ပိုဆိုးတာလေလှုပ်ချင်လှုပ်လိမ့်မယ်ထိုကဲ့သို့မနှစ်မြို့စွာဆက်ပြောပါတယ်တခုရှိတယ်ဟေးစတင်ရဲ့နိုင်ငံရချောက်ထွက်သွားရပြီဆိုရင်မိန်းကလေးချောချောတယောက်ထက်ထမင်းချက်တယောက်ကအများကြီးပိုပြီးအသုံးတည်တာဗျသူကခေတ္တစကားရက်ပြီးမှဆက်ပြီးပြောပါတယ်ဒီအမှုကထူးဆန်းနေဗျစန့်ကျင်ဘက်အချက်လက်တွေရှိနေတယ်ကျွန်တော်တို့အတော်လေးစိတ်ဝင်စားနေမိပြီညာဦးပိုင်းမှာကျွန်တော်တို့ဟာထိုအိမ်ကိုတစ်ခေါက်ပြန်သွားကြပြီးတော့Mr. Todd နဲ့ Mr. Simpson တို့နှစ်ဦးစလုံးကိုမေးမြန်းပါတယ်။ Mr. Todd က
မျက်နှာမဲမဲမေးရိုးရှိရှိအသက်40ခန်းရှိပါတယ်သူ့ကိုမေးတဲ့အခါအဲလီဇာဟုတ်တယ်ဟုတ်တယ်ထမင်းချက်ကောင်းပဲဗျာချွေချွေတနာလဲသုံးတတ်ပါတယ်ကျုပ်ကလည်းအပူဖြုံးရင်မကြိုက်ပဲကိုဒါနဲ့ဗျာသူအခုလိုရုတ်တရက်ထွက်သွားတာဘာကြောင့်များဖြစ်နိုင်မလဲအိုးဒါကတော့အခိုင်းစီတွေဆိုတာဒီလိုကြီးပါပဲကျုပ်မိမကတော့အမြဲပူပန်နေတာပဲဗျပြဿနာကတော့ရှင်းရှင်းလေးပါနောက်တစ်ယောက်ရှာရုံပေါ့ဒါပဲရှိပါတယ်ဒီနောက်မှာဆင်ဆန်ကိုမေးတဲ့အခါလဲဘာမှအထူးထူးခြားခြားမပြောနိုင်သူကမျက်မှန်တိုက်ရသူဖြစ်ပြီးတော့ခက်ရိုးရိုးမထင်ရှားတဲ့ပုံဟန်မျိုးရှိသူဖြစ်ပါတယ်ကျွန်တော်သူ့ကိုတစ်ခါတလေမှတွေ့တယ်ဗျနောက်တစ်ယောက်အန်နီကိုတော့မကြမကြတွေ့ပါတယ်မင်းမကောင်းလေးပါပဲအများကြီးအကူအညီရပါတယ်ထိုကဲ့သို့သာပြောပါတယ်ကျွန်တော်တို့ပြန်လာကြတဲ့အခါမှာဘာမှပို့ပြီးမသိရတဲ့အတွက်ဟာဂျူလီကစိတ်ပြတ်နေပုံပေါ်ပါတယ်ခင်ဗျားတခုခုတိထားမယ်လို့မျှော်လင့်လို့လားဗျကျွန်တော်ကမီးတော့ဟာဂျူလီကခေါင်းခါပြီးဖြစ်နိုင်တာတခုတော့ရှိပါရဲ့ဒါပေမဲ့သိပ်မရေရာလှပါဘူးထို့သို့သာပြန်ပြောပါတယ်နောက်တရက်မနက်စာတဆောင်ရောက်လာတော့ဟာဂျူလီကဖတ်ကြည့်ပြီးဒေါသကြောင့်မျက်နှာမဲနေတာကိုတွေ့ရပါတယ်စာကိုကျွန်တော်ကိုလှမ်းပြီးတဲ့အတွက်ကျွန်တော်ဖတ်ကြည့်တဲ့အခါအောက်ပါအတိုင်းတွေ့ရပါတယ်မစ္စစ်တော့ကမစ္စတာဟာဂျူလီပွိုင်ရော့အားအလုပ်အပ်ထားခြင်းကိုပြန်လည်ရုပ်သိမ်းပါကြောင်းဝမ်းနည်းစွာအကြောင်းကြားပါသည်ခင်မွန်းဖြစ်သူနဲ့တိုင်ပင်ပြီးနောက်တာမန်မိသားစုကိစ္စအတွက်စုံတော့တူဦးကိုအလုပ်အပ်ရန်မသင့်လျော်ကြောင်းသိမြင်လာပြီဖြစ်ပါသည်ဆွေးနွေးတိုင်ပင်ကတဂီနီကိုပေးလိုက်ပါသည်ဟာဂျူလီပွိုင်ရော့ကိုဒီလိုလွယ်လွယ်နဲ့ဖယ်ထုတ်ပြစ်လို့ရမယ်လို့ထင်နေကြတာကိုဟာဂျူလီကဒေါသနဲ့ပြောပါတယ်သူတို့ကိုအခွင့်အရေးပေးတဲ့အနေနဲ့ကျုပ်ကဒီအမှုမျိုးကိုလက်ခံခဲ့တာတော့သူတို့ကကျုပ်ကိုအလုပ်ဖြုတ်လိုက်ကြသေးတယ်လေဒီစာဟာမစ္စတာတော့ရဲ့စိတ်ကူပဲဖြစ်ရမယ်ဒီလိုလုပ်လို့တော့ဘယ်ရမလဲကျုပ်ငွေနဲ့ကျုပ်ဘလောက်ကုန်ကုန်ဒီအမှုကိုစုံငန်းတိုင်လိုက်ပြမယ်ဗျာဒီတော့ဘာဆက်လုပ်မလဲဗျာကျွန်တော်ကမေးလိုက်တော့သူကစင်စင်ဆဆနဲ့သတင်းစာထဲမှာဟောဒီလိုကြီးနာထည့်မယ်အဲလီဇာဒန်းဒီမိမိအတွက်အကျိုးရှိမဲ့ကိစ္စတစ်ခုကိုသိလိုပါလျင်အောက်ပါလိပ်စာအတိုင်းဆက်သွယ်ပါလို့ကဲခင်ဗျားကသတင်းစာတိုင်းမှာအဲ့လိုကြော်ညာသွားထည့်ဗျာကျုပ်ကတော့အပြင်ထွက်ပြီးစုံစမ်းထောက်လှန်လိုက်အောင်မယ်မြန်မြန်လုပ်ပြောဟေးစတင်မြန်မာဖြစ်လိမ့်မယ်ဟာဂျူလီကတနေကုန်ပျောက်နေပြီးညနေဆောင်မှပဲပြန်ရောက်လာကသူ့လုပ်ခဲ့တဲ့မြောက်ကိုပြန်ပြောပါတယ်မစ္စတာတော့အလုပ်လုပ်တဲ့ဌာနမှာသွားစုံစမ်းခဲ့တယ်ဗျာဘုံထူးနေရသူအလုပ်ဆင်းပါတယ်အကျင့်စာရိတ္တလည်းကောင်းတယ်လို့သိခဲ့ရတယ်ပြီးတော့မစ္စတာဆမ်ဆန်အကြောင်းစုံစမ်းတော့ဘုံထူးနေရဘန်မှာသူရှိတယ်ဂျာသာပရီးနေမှာတော့နေမကောင်းလို့အလုပ်မဆင်းဘူးလို့ဆိုတယ်သူကဒေးဗစ်နဲ့လည်းမိတ်ဆွေတည်းတဲ့ထူးခြားတာဘာမှမတွေ့ခဲ့ရဘူးဗျဒီတော့ကျုပ်တို့ကြော်ညာထည့်ထားတာထူးမထူးစောင့်ကြည့်ဖို့ပဲရှိတော့တာပေါ့ကြော်ညာကအဓိကသတင်းစာတိုင်းမှာပါလာပါတယ်ဟာဂျူလီရဲ့မှားကြချက်အရာထူးကြော်ညာကိုတပတ်လုံးလုံးနေ့စဉ်ရက်ဆက်ဖော်ပြမိဖြစ်ပါတယ်ထမင်းချက်ပျောက်ဆုံးနေတဲ့ကိစ္စလောက်ကိုသူဒီလောက်ထိအာရုံစိုက်နေတာထူးဆန်းနေပါတယ်ဒီအမှုကိုမပေါ်မချင်းသူလိုက်မယ်ဆိုတာသူ့ဂုံတိတ်ခါအတွက်ကြောင့်သာဖြစ်ပါလိမ့်မယ်အခြားအမှုကြီးများစွာယခုရက်ပိုင်းအတွင်းလာအပ်ပေမဲ့သူကငင်းပယ်ခဲ့ပါတယ်။မနေ့တိုင်းသူ့အတွက်ရောက်လာသမျှစာတိုင်းကိုလည်းစိတ်စိတ်ဆက်ဆက်နဲ့မပြတ်မကွက်စောင့်ကြည့်နေပါတယ်။နောက်ဆုံးမှာတော့သူမျှော်လင့်ချက်ပြည့်ဝလာပါတယ်။အဲလီဇာဒန်ဆိုတဲ့သူကဟာဂျူလီနဲ့တွေ့လို့ကြောင်းကျွန်တော်တို့ရဲ့အဆောင်လာရေးသတင်းပို့တော့ဟာဂျူလီဝမ်းသာစွာနဲ့ချက်ချင်းလွတ်လိုက်ရန်ပြောပါတယ်။ကျွန်တော်တို့တွေ့လို့တဲ့သူဟာတည်ထားတဲ့အတိုင်းပဲအယက်မြင့်မြင့်ခပ်ဝဝရုပ်ရည်တန်တန်ဖြစ်ပါတယ်။ကျော်ညာတွေ့လို့လာခဲ့တာပါသူမကပြောပါတယ်ဒီနောက်ဆက်ပြီးတခုခုရှုပ်ထွေးသလိုဖြစ်နေသလားလို့ကျွန်မကတော့အမွေကိစ္စအဆင်ပြေသွားပြီဆိုတာရှင်တို့မသိလို့ကျော်ညာထည့်တယ်လို့ထင်နေတာဟာဂျူလီကသူမကိုစူးစူးဆက်ဆိုင်လေ့လာနေပါတယ်ဒီနောက်ဂျေနက်စွာသူမရဲ့အနီးကိုရွှေ့ထိုင်ပြီးတော့အမှန်မှာတော့မင်းရဲ့အလို့ရှင်မစ္စစ်တော့ကမင်းအတွက်အတော်စိတ်ပူနေလို့ပဲမင်းတခုခုဖြစ်ပြီးဒုက္ခရောက်နေပြီလို့သူကထင်နေတာကွအဲလီဇာဒန်ကအတော်အံ့ဩသွားပုံရပါတယ်။ဒါဖြင့် तू ကျမရေးတဲ့စာကိုမရဘူးပေါ့။ဘာစာမှ तू မရခဲ့ဘူးကွ။ဘာတွေဖြစ်ခဲ့တယ်ဆိုတာပြောပြပါလားကွ။ဟာဂျူလီကတိုက်တွန်းလိုက်ပါတယ်။အဲလီဇာဒန်ကမျက်မျက်တိုက်တွန်းရင်တော့မလို့အသေးစိတ်အကျယ်တဝင်ပြောပြပါတယ်။ဘုံတစ်ခုနေမနဲ့ကျမအိမ်ပြန်လာတော့အိမ်သားအယောက်မှလူတစ်ယောက်ကတားတယ်ရှင်။အရက်ရှိရှိမုတ်ဆိတ်မှွေးတွေနဲ့အုတ်ထုတ်ကြီးကြီးဆောင်းလို့ပဲ။ तू ကMiss Eliza Dan လာလို့မိတော့ကျမကလည်းဟုတ်ပါတယ်လို့ပြောလိုက်တယ်။သူကအိမ်နံပါတ်88ကိုလည်းရောက်ခဲ့ကြအောင်ဒီအိမ်ကိုပြန်လာလိမ့်မယ်လို့ပြောတာနဲ့စောင့်နေတာတဲ့။သူကကျမကိုတွေ့ဖို့ Australia ကတော့လာခဲ့တာတည်းရှင်။ပြီးတော့သူကကျမရဲ့မိခင်ဘက်ကအဖွားနာမည်ကိုသိသလားလို့မိတော့ကျမလည်းသိပါတယ်ဗော။ Jane Emma ပါလို့ဖြေတော့အမှန်ပဲတဲ့။
ပြီးတော့သူကမေးတယ်မစ္စတန်မင်းအဖွားမှာတိတ်ခင်တဲ့မိတ်ဆွေတယောက်ရှိတာကိုမင်းသိမှာမဟုတ်ဘူးအဲ့ဒီမိတ်ဆွေအမျိုးသမီးကြီးမဆုံးခင်ဩစတြေးလျမှာပစ္စည်းတွေငွေတွေအများကြီးကျန်ခဲ့တယ်သူ့ရဲ့တည်တန်းစာအရမင်းဟာဒီနိုင်ငံမှာအိမ်တစ်လုံးနဲ့ငွေတချို့အမွေရခဲ့တယ်အဲ့ဒီလိုပြောတယ်ရှင်ကျမလည်းမမျှော်လင့်တာကြားလိုက်ရတော့အံ့အားအသင့်ကြီးတင့်သွားတာပေါ့ကျမမယုံနိုင်အောင်ဖြစ်နေတာကိုကြည့်ပြီးသူကမဲလ်ဘုံမျိုးကရှေ့နေတဲ့စာကတ်တစ်ခုထုတ်ပြတယ်အဲ့ဒီမှာသူ့နာမည်ကမစ္စတာခရော့ချက်တဲ့ပြီးတော့ဆက်ပြောတာကစီကံချက်တချို့တော့ရှိတယ်တဲ့အလုရှင်ကနည်းနည်းစိတ်ကူးဆန်းတဲ့သူဆိုတော့ဒီအမေဝေးရမှာအချက်နှချက်နဲ့ကန့်ညီမှရမယ်လို့ဆိုတယ်ပထမအချက်ကကျမရမယ့်အိမ်ကိုမနေ့ဖြန်နေ့လယ်12နာရီထဲနောက်မကျဘဲလက်ခံရယူရမယ်နောက်တစ်ချက်ကတော့တိတ်အရေးမကြီးပါဘူးကျမတာမန်အခိုင်းစီအလုံမျိုးလုပ်နေတဲ့သူမဖြစ်ရဘူးတဲ့အဲ့ဒီမှာတင်ကျမစိုးရင်သွားတာပေါ့ဒါနဲ့ကျမလည်းပြန်ပြောတာပေါ့လေโอ้มิสเตอร์ครอชเช่จม่าก็ทะมิ้นแจบาดิโลแล้วเปล่าไล่ดอตูก็ไอ้ห่ามากวาดจ่าล่ะเป๋งาก็มิ้นโอ๋ไอ้หนองเด้งอจีเก้โหลจูชินเสียม่าโหลลงนี่เลยโหลทินน่ะก๋วยกันไม่ก้าวไล่ตาก๋วยดาเพียงจม่าอมุยนี่แล่ลุ่ยย่าออกมาล่ะရှင်ดูชินี่ดิก็บ้องมวนนาโกวินอ๋องต้วยมิ้นได้อลุเลยลุตัดบาเลยก๋วยดีนี่นี่เลยอ่ะซะบีมิ้นไอ้ดิอลุก็ถั่วไล่ไปดอดูลุ่มไม่ปี้ไหนน่ะเฉิงก๋วยมิ้นอคู7 9 5 minutes မှာ King Cross Buddha ကထွက်မဲ့ရထားကိုလိုက်နိုင်မှအချိန်မီတော့မှာကဲငါမင်းကိုကြိုတင်ငွေ10ပေါင်တော့ပေးနိုင်တယ်ခကြီးစရိတ်ပေါ့ဘူဒာရောက်မှပဲမင်းအလုပ်ရှင်စီစာလေးပါလေးရေးလိုက်ပေါ့ငါကိုတိုင်ပဲသွားဖို့ပေးပါမယ်ကျမလည်းသူပြောသလိုပဲလုပ်ရတော့တာပေါ့ရထားပေါ်မှာလိုက်သွားရင်ဟုတ်မှဟုတ်ပါမလားလို့လည်းတန်တရားနေနေပေါ့ရှင်ဒါပေမဲ့ကံပါလန်ကိုရောက်တော့လိမ့်စာတိုင်းသွားလိုက်တာအမှန်ပဲရှင်အင်္ဂလိပ်တစ်လုံးနဲ့တစ်နှစ်ကိုပေါင်ထရာထောက်ပံ့ကိုရမယ်လို့ဟိုကရှိနေတယ်ကပြောကြပါတယ်အသေးစိတ်တော့သူတို့လည်းမသိကြဘူးရှင်သူတို့ကိုအဲ့ဒီအိမ်နဲ့ပထမ6လစာပေါင်တရာကျမကိုလွှဲပေးဖို့ညွှန်ကြားချက်ရှိတယ်လို့ပဲပြောကြတယ်မစ္စတာခရော့ချက်ကကျမပစ္စည်းတွေကိုလည်းပို့ပေးပါတယ်ကျမအလုပ်ရှင်ကတော့စိတ်ဆိုးနေတယ်နဲ့တူပါတယ်ကျမတည်ရည်တက်တာတော့မပေးလိုက်ဘူးလေပစ္စည်းတွေကိုချက်ဆက်ကူတွေနဲ့ပဲပါဆက်ထုတ်ပြီးပို့လိုက်တာပါကျမရေးတဲ့စာသူရရင်တော့စိတ်ဆိုးမယ်ဆိုလဲဆိုးလောက်တာပါပဲဟာဂျူလီကတော့ရှည်လျားတဲ့ဖြစ်စဉ်ကိုနားထောင်ပြီးကြေနက်စွာကောင်းချိန်လိုက်ပါတယ်ဒီနောက်သူကကျေးဇူးတင်တဲ့မိန်းကလေးရေမင်းပြောသလိုရှုပ်ရှုပ်ထွေးထွေးကိစ္စနည်းနည်းရှိတာတော့အမှန်ပဲဟောဒီမှာမင်းအတွက်ပင်ပန်းရကြိုးနဲ့အောင်ယူပြီးတော့ဒီလိုပြောပြီးငွေပါတဲ့စာအိတ်တိတ်ကမ်းပေးလိုက်ပါတယ်မင်းကံပါလန်းကိုအခုပြန်မှာမဟုတ်လားမင်းအတွက်အဖိုးတန်တဲ့အကြံတစ်ခုပေးလိုက်ချင်တယ်ကွယ်ထမင်းဟင်းချက်နီးတွေကိုတော့ဘရော့ဘရော့မှမမေ့ပြစ်လိုက်ပါနဲ့ဘယ်လိုအခက်ခဲမျိုးကြုံကြုံကိုအတွက်ကျွမ်းထားတဲ့ပညာဆိုတာအမြဲအသုံးဝင်နေကွယ်အဲ့ဒီမိန်ကလေးပြန်သွားတဲ့အခါမှာဟာဂျူလီကတဲပြီးယုံလွယ်တာကိုလို့မှတ်ချက်ချပါတယ်ဒါပေမဲ့လည်းလူတိုင်းကိုတော့လှည့်စားလို့ဘယ်ရပါမလဲဒီလိုဆက်ပြောပြီးတော့လေးနဲ့တည်ကြည်တဲ့မျက်နှာနဲ့ဟေးစတင်းရေလာပြုတ်နည်းနည်းမှအချိန်ကုန်ခံလို့မဖြစ်ဘူးကျုပ်ရဲမှုချက်စီကိုစားတဆောင်ရေးနေတော့ခင်ဗျားကတက္ကစီတစီးခေါ်ထားဗျာထို့သူပြောပါတယ်ကျွန်တော်အငှားကားခေါ်လာတဲ့အခါမှာဟာဂျူလီကလေကားရင်းကိုဆင်းဆောင်နေပါတယ်အခုဘယ်သွားကြမှာလဲဗျာကျွန်တော်ကစိတ်ထက်သန်စွာမေးလိုက်တော့ပထမဆုံးဒီစာကိုလူလွတ်ပြီးပို့ရလိမ့်မယ်စာပို့မဲ့ကိစ္စကိုစီစဉ်ပြီးတဲ့နောက်မှာဟာဂျူလီကကားထဲဝင်ထိုင်ပြီးရေမောင်းကို88အယ်ဘတ်မင်းသားလန်ကလာဖန်ရက်ကွက်ကိုမောင်းပါလို့ပြောလိုက်ပါတယ်ဩကျွန်တော်တို့အဲ့ဒီအိမ်မဲ့ပြန်သွားကြမှာကိုမိတ်ဆွေကြီးရေကျုပ်တို့လိုချင်တဲ့ငှက်ကမမိလိုက်ပဲပြန်သွားမှာကိုစိုးနေရတယ်ဗျဘာသူလဲဗျကျွန်တော်တို့ငှက်ကကျွန်တော်မေးတဲ့အခါဟာဂျူလီကပြုံးပြီးယိုယိုနဲ့မထင်မရှားနေတတ်တဲ့မစ္စတာဆင်ဆန်ပါပဲဗျာကျွန်တော်အန်အောလုံးလို့ကြက်တီတီသွားရပါတယ်ဘယ်နဲ့လဲဟစ်စတင်ခင်ဗျားစိတ်ထဲမှာတော့ဘာမှမရှင်းလင်းမှုထင်ပါရဲ့ဟုတ်လားဟုတ်တယ်ဘာမှမသိဘူးဗျာဒီလိုဟစ်စတင်မင်းကလေးစီမှာ तू လိုချင်နေတာရှိတယ်ဗျာဘာလဲငွေလားဒါမှမဟုတ်ဩစတြေးလျကအမွေဆိုတာလားမဟုတ်ဘူးဟစ်စတင်အဲ့ဒါဒီနဲ့ဘာမှမဆိုင်တဲ့ဟာဗျာဟာဂျူလီကခိတ္တစကားဖြတ်ထားပြီးမှလုံးစွာလေးနက်တဲ့မျက်နှာနဲ့လုံးလုံးချုံချုံတင်းထားလို့ရတဲ့တရေတစ်တာတစ်လုံးကိုလိုချင်တာဟာဗျထို့သူပြန်ပြောလိုက်ပါတယ်ကျွန်တော်လည်းသူ့ရဲ့မျက်နှာကိုစိုက်ကြည့်နေမိပါတယ်နောက်ပြန်ပြောနေချင်းပေလို့လို့ထင်မိတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါပေမဲ့သူ့မျက်နှာကိုကြည့်ရတာဟာအတီပြောနေကြောင်းလည်းသိတာပါတယ်တရေတစ်တာများဗျာသူလိုချင်ရင်ဝယ်လို့ရတာပဲကျွန်တော်ကဒီလိုပြောတော့ဟာဂျူလီကအစ်စ်ကိုလိုချင်တာမဟုတ်ဘူးဗျာသုံးလက်စာတစ်တာအဟောင်းကိုလိုချင်တာအဲလီဇာဒန်ရဲ့တစ်တာဟာအသင့်တော်ဆုံးဖြစ်နေလို့ပဲ။ဟာခင်ဗျားနောက်နေတာလားဗျ။ကျွန်တော်တော့မယုံနိုင်ဘူး။
ဒီလိုပြောတော့ဟာဂျူလီကကျွန်တော်ကိုစိတ်စိတ်ကြည့်ပြီးခင်ဗျာမစ္စတာဆင်ဆန်ရဲ့အုံနှောက်နဲ့စိတ်ကူးညံကိုရှော့တွက်နေတာကိုကဲကြုတ်ရှင်းပြမယ်ဗုဒ္ဓဟူးနေ့တမနက်မှာဆင်ဆန်ကထမင်းချက်ကိုအဝေးထွက်သွားအောင်လှုပ်လိုက်တယ်စာရွက်တို့ကပ်ပြားတို့ဆိုတဲ့အထောက်ထားတွေကဘာမှမခက်လာပါဘူးပြီးတော့သူ့ကြံအောင်မို့ပေါင်100လောက်နဲ့6လစာအိမ်တလုံးငှားဖို့လောက်ကသူမနှမျောဘူးဗျရုပ်ဖြတ်ထားလိုက်တော့သူ့ကိုမစ္စဒန်ကမမှတ်မိဘူးလေအဲ့ဒါဗုဒ္ဓဟူးနေ့နော်အဲ့ဒီချိန်မှာဆင်ဆန်ကအာမခံကိုဆူလက်မှတ်ပေါင်900မိုးကိုဘန်ကနေခိုးထားပြီးပြီဟာမဟုတ်ဘူးလေအဲ့ဒါခိုးတာကဒေးဗစ်လေဗျဟေးစတင်ကျုပ်စကားကိုဆုံးအောင်နားထောင်ပါဦးဆင်ဆန်ကခိုးမှုဟာကြာတာပရီးနေနေခင်ပိုင်းမှာပေါ်လာမယ်ဆိုတာသိနေတယ်ကြာတာပရီးနေမှာသူဘန်ကိုမသွားတော့ဘဲဒေးဗစ်အပြင်ထွက်လာမှာကိုစောင့်နေလိုက်တယ်ဒေးဗစ်ကိုသူယုံအောင်ပြောပြီးကလာဖန်အိမ်ကိုခေါ်လာခဲ့လိမ့်မယ်အဲ့ဒီနေရာအန်နီရဲ့အားရဲ့မစ္စစ်တော့ကလည်းဈေးအောင်ထွက်ရတော့အိမ်မှာဘယ်သူမှမကြံခဲ့ဘူး။ဘန်ကခိုးမှုပေါ်လာပြီးဒေးဗစ်လည်းပျောက်နေတယ်ဆိုရင်ဒေးဗစ်ကိုတခိုးလို့ဆွတ်ဆွဲဖို့ပဲရှိတော့တာပေါ့။မစ္စတာဆင်ဆန်ကနောက်တရက်မှာအေးအေးဆေးဆေးအလုပ်ပြန်ဆင်းတယ်။ဒါဖြင့်ဒေးဗစ်ကရောဗျာ။ကျွန်တော်ကမီတော့ဟာဂျူလီကဖြင်းချင်းစွာခေါင်းခါပြီးသွေးအေးအေးနဲ့လှုပ်လိုက်တဲ့ပုံမှာပဲဗျာ။လူသက်သမားအတွက်အခက်ခဲရအလောင်းဖြောက်ဖို့ပဲ။ဒါကလည်းဆင်ဆန်ကဂျူဘီစီစဉ်ထားပါတယ်။ကျုပ်မတင်တာဖြစ်နေတာကိုပဲပေါ့လေအမှန်မှာတော့ဆင်ဆန်ကိုယ်တိုင်ထုတ်ပိုးချီနှောင်ပြီးကာတာပီတာဆန်ကိုယူခိုင်းလိုက်တာပေါ့ဗျာတစ်တာကပိုင်ရှင်အမိလိမ့်စာပါပြီးသားဆိုတော့ဘူရာယုံတစ်ခုမှအပ်ခိုင်းပြီးဆင်ဆန်ကဝင်ပြီးယူမှာပေါ့ပြီးတော့လေးပဲကပ်ပြားတစ်မျိုးပြောင်းပြီးတစ်တာမှာချိတ်အင်ရှင်လာရွေးယူပါမယ်လို့ရည်ပြီးတခြားဘူရာမှာတစ်ခုမှသွားအပ်လိုက်လိမ့်မယ်တာဝန်ရှိသူတွေကမတင်တာလို့ဖွင့်ကြည့်တဲ့အချိန်မှာအဲ့ဒီတစ်တာဟာကလာဖန်အိမ်နဲ့ဘလို့မှမပတ်သက်တော့ဘူးလေးစာကတ်တွေပါဒီအဲ့ဒါတွေကိုပြောင်းထားပြီးပြီလေဟာဂျူလီရဲ့မှန်းဆချက်တွေမှန်ကန်ကြောင်းနောက်ပိုင်းမှာကျွန်တော်သိရပါတယ်ဆင်ဆန်ဟာအင်ကထွက်သွားတာဟာနှစ်ရက်ရှိပါပြီဒါပေမဲ့သူပြေးလို့တော့မလွတ်ပါအမေရိကကိုထွက်ခါတဲ့အိုလံပီယာသင်းပွဲပေါ်မှာသူ့ကိုဖမ်းဆီးနိုင်ခဲ့ပါတယ်မစ္စတာဟင်နရီဝင်းတာလို့အမည်တက်ထားတဲ့တရေတစ်တာတစ်လုံးဟာလာရွေးသူမရှိဘဲဂလက်စကိုမှာကြာမြင့်စွာရောက်နေရာကတာဝန်ရှိသူတို့ကမတင်ငါလို့ဖွင့်ပေါက်စစ်ဆေးတဲ့အခါမှာဘန်ဝန်နန်ဒေးဗစ်ရဲ့အလောင်းကိုတွေ့ကြရပါတော့တယ်။မစ္စစ်တော့ပို့လိုက်တယ်။တကီနီဒန်ချက်လက်မှတ်မှာငွေထုတ်ယူခြင်းမပြုဘဲဟာဂျူလီကမှန်ပေါင်သွင်းလို့အေကန်းထဲမှာချိတ်ဆွဲထားပါတယ်။ဒီလိုမှန်ပေါင်သွင်းထားတာကကျုပ်ကိုသတိပေးဖို့ပဲဟေးစတင်ရဲ့။ဘယ်ကိစ္စကိုမှတေးငယ်တယ်လို့အရေးမပါဘူးလို့ယူဆပြီးမပစ်ပယ်လိုက်ဖို့ပေါ့ဗျာ။တစ်ဖက်မှာကအခိုင်းအစီတယောက်ပျောက်ဆုံးနေတယ်။နောက်တစ်ဖက်မှာကသွေးအေးအေးနဲ့လူတက်တဲ့လူတက်မှုဒီနှစ်ခုတစ်ဆက်တည်းဖြစ်နေတာကိုကျုပ်အတွက်ကတော့မမိနိုင်တဲ့အမှုတစ်ခုပဲပေါ့ဗျာ။ဆင်ဆန်ကဘန်ကငွေတွေခိုးယူပြီးဒေးဗစ်ကိုတတ်တယ်။ပြီးတော့ဒေးဗစ်ခိုးတဲ့ထင်ရအောင်ဒေးဗစ်ရဲ့အလောင်းကိုယာယီဖျောက်ထားဖို့အဲလီဇာဒန်ရဲ့သုံးမိသားခီးဆောင်တစ်တာကိုသုံးတယ်။တစ်တာအစ်စ်ဝင်ရင်သူတဲလွန်စားပေးသလိုဖြစ်မှာကို။အဲ့ဒီတော့အဲလီဇာဒန်ရဲ့တစ်တာကအန်ကိုင်းဖြစ်နေတော့အဲ့ဒီတစ်တာကိုလှည့်ဖျားပြီးတော့ဇလန်းဆင်ပြီးရအောင်ယူတယ်။ပြီးမှအဲ့ဒီထဲကိုအလောင်းထည့်ပြီးရက်တချို့ကြအောင်ဖျောက်ထားတာလေ။ခုတော့လေဘာမှမထူးပါဘူး။ကျိုးမိန်လားထောင်နှန်းဆိုင်ရမလားတခုခုတော့တေချာသွားပါပြီ။